โอเคดีสกินอ่ะအခမဲ့နေခေါင်းကြီးတို့ရာစဉ်းစားကြည့်ပါဦးဟာဒီစကင်ကိုအခမဲ့โอเคအများစုက free ရတဲ့စကင်တွေအခမဲ့ရတဲ့စကင်တွေဆိုရင်စကင်ဖက်တွေမလာပါဘူးကွာလို့ထင်ကြတဲ့သူတွေများတယ်ဗျဒါပေမဲ့အဲ့ထင်မြင်ယူဆချက်တွေကိုရိုက်ချိုးမဲ့ကျွန်တော်limited edition စကင်အစ်တစ်ကောင်ရောက်ရှိလို့လာပြီပဲဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်အကိုင်းစကင်ပဲဖြစ်ပါတယ်သူ့ရဲ့စကင်ရဲ့စကင်ဖက်တွေက free ရတာရောဟုတ်ရဲ့လာလို့တော့ပြန်ပြီးမေးရမယ်စကင်ဖက်တွေမှာမယုံဘူးဆိုရင်ဗီဒီယိုလေးကိုဆုံးသတ်ရှို့ဒီစကင်ရဲ့အနေထားကခုကြည့်လိုက်ရုံနဲ့ကျွန်တော် epic စကင်တစ်ကောင်ထက်ပိုတာနေတယ်ဆိုတဲ့ခံစားချက်မျိုးကိုရစီတယ်ဒါကတော့လုံအောင်ကိုညင်လို့မရတဲ့အချက်ပဲဆိုတော့ကျွန်တော်ရဲ့ basic တက်လေးကိုတစ်ချက်လောက်ကြည့်ကြည့်လိုက်အောင်ကျော်ဟုတ်တယ်ဆိုရင် basic တက်ကတော့ကျွန်တော်တို့တာမန်လောက်ပဲလို့ကျွန်တော်တို့ပြောလို့ရမယ်ပေါ့နော်ဒါပေမဲ့လေအိုးဟိုရောင်းအသေးစိတ်လုတ်ပေးထားတာပဲဒီမှာဆိုကျွန်တော်ရိုက်လိုက်ပြီဆိုရင်ဘေးနားမှာဖြာထွက်သွားတဲ့အပုံလေးတွေကလုံးဝကိုအသက်ပင်ခေါင်းညို့တစ်ချက်ရှိုးလိုက်တော့ okay လားခေါင်းညို့ဆိုတော့ကျွန်တော် second one လေးကိုတစ်ချက်လောက်စမ်းကြည့်မယ် second one 1 2 okay ဆိုတော့ကျွန်တော် second one ရှီးတက်တာကြီးကလည်းတော်တော်လေးစားတဲ့အထက်မှာပါတယ် okay okay ဒီ second ကအခမဲ့လေခေါင်းကြီးတို့ရာစဉ်းစားကြည့်ပါဦးဟာဒီ second ကိုအခမဲ့လေ okay ဆိုတော့ဘာပဲဖြစ်ဖြစ်အခမဲ့ဆိုတော့လေကျွန်တော်တို့ကယူရတာပေါ့ခေါင်းကြီးကယူရတာပေါ့ okay တော်တော်လေးလှပါတယ်ကျွန်တော် second 2လေးကိုတစ်ချက်လောက်ဆန်းကြည့်မယ်ဆို okay ဟာယောလှရဟာ okay ဆိုတော့ကျွန်တော်တို့ဒီလိုမျိုးတက်ပြီးခုံလိုက်တဲ့အချိန်မှာဘေးနားမှာကျွန်တော်လက်ဆောင်ဘူးလေးတွေပြန်ကျဲသွားမယ်အပေါ်မှာ8ဆိုတဲ့ခန်းလေးပေါ်လာမယ်တော်တော်လေး unique ဖြစ်တယ်မိုက်တယ်ကျွန်တော်ကတော့သဘောကျမိတယ်ထဲမှာပါတယ်ဆိုတော့မို့အကိုင်းရဲ့အတက်ဖြစ်တဲ့ကျွန်တော် Eddie May ကိုချက်အောင်ဆန်းကြည့်မယ် 1 2 3 ဟိုကျွန်တော်တို့ဘေးနားမှာကျွန်တော်အယောင်အသွေး effect တွေမကပဲနဲ့ဘာလို့တို့မြင်တွေ့ရတဲ့အတိုင်းပဲအဓိကဘာတွေပါပါလဲဆိုတော့ကျွန်တော်လက်ဆောင်ဘူးတွေပါပါတယ်ပေါ့နော်ဆိုတော့မို့အဲ့ဒါကြီးကတော်တော်လေး unique ဖြစ်စေတယ်ပြီးကျွန်တော်အပေါ်မှာဆိုရင်ကျွန်တော်ဘာလေးလဲအဲ့ဒါမြောင်လေးလားဖားလေးလားအဖားလေးဖားလေးကတော့တော်တော်လေးလာတယ်ခေါင်းကြီးကဆိုတော့ကြောင့်ကျွန်တော်အနေနဲ့ဒီ second ကို weapon ပိုင်းချရမယ်ဆိုရင်တော့သူရဲ့ပုံမှန်သင်ပြီးတာဆလို့သူရဲ့ second effect ကိုအကုန်လုံးက epic second တကောင်ထက်တာတယ်လို့ကျွန်တော်ကပြောချင်တယ်တာတာဆိုတော့ရောင်ရောင်လေးတာတာပေါ့နော်ဒါပေမဲ့လည်းအခမဲ့ရတဲ့ second တကောင်လောက်ဒီ effect တွေစူးစမ်းပြီးထည့်ပေးထားတာကြီးကတော်တော်ကြီး unique ဖြစ်တယ်လို့ပဲကျွန်တော်ကတော့ထင်တယ်ပေါ့နော်ဆိုတော့ကျွန်တော် basic အတက်shop shop okay ကျွန်တော်နိုင်ရကတ်လိုက်မယ်ဆိုရင်လည်း okay ဆိုရဲကမကျွန်တော်အနေနဲ့ကတော်တော်ကြီးအားရမိတယ်လို့ပြောချင်ပါတယ်ခင်ဗျာကဲဆိုရဲကမဒီဗီဒီယိုကြည့်နေတဲ့ brother တို့ရောဒီအခမဲ့ရမယ် second ကဘယ်လိုလဲကျွန်တော်ပြောလို့ epic second တကောင်ထက်ပိုပြီးလာလားမလာဘူးလားဆိုတော့ comment မှာတစ်ချက်လောက်ရေးပေးခဲ့လို့ရပါတယ်ခင်ဗျာကဲဆိုရဲကအားလုံးပဲ bye bye